မိန်ကလေးတိုင်းကပထမဦးဆုံးအချစ်နဲ့တွေ့တဲ့အခါမှာရင်ခုန်ပြီးပါလိရှက်သွေးဖြာသွားတာချစ်သူအတွက်ရင်ခုန်ပြီးချစ်သွားစီတာပေါ့တနေ့ကုန်ဘဲချိန်ကြည့်ကြည့်ချစ်နေမှသိကြတာ Bella ရဲ့ Love Blush Bella Be a Star 3995ချက်တကူတော့အခွင့်မထွက်ရှိရာကြာပြီဖြစ်တဲ့ဒေသန်ရှင်ဆိုင်းဆိုင်းခံလိုက်ဟာပရိသတ်တွေအတွက်ဒေးစီးရီးစ်အသစ်ကိုအခုမှလာတယ်မှာဖြန့်ချီသွားမယ်လို့ဆိုပါရယ်။မကြခင်မှာပရိသတ်တွေနားဆင်ရတော့မယ်ဆိုင်းဆိုင်းခံလိုက်ရဲ့တကူတော့ဒေးစီးရီးစ်ကိုဆိုင်းဆိုင်းကဆိုင်းဆိုင်းလို့အမည်ပေးထားပြီးအခွေထဲမှာပါဝင်မဲ့သချင်းပုံစံတွေနဲ့ပတ်သက်လို့ဒေသန်ရှင်ဆိုင်းဆိုင်းခံလိုက်ကအခုလိုပဲပြောပြထားပါရယ်။လက်တလုံး popular ဖြစ်နေတဲ့အကြောင်းအရာအစားရှိသဖြင့်အဲ့လိုမျိုးတွေတော့ကျွန်တော်ဟိုလိုက်လုပ်ထားတာမျိုးမရှိပါဘူး။ကျွန်တော်တချင်းရေးတဲ့အခါမှာလက်တလောကျွန်တော်ခံစားနေရတဲ့ခံစားချက်ပေါ့လက်တလောကျွန်တော်ရဲ့စိတ်ကိုဟိုအစာမကြေစေတဲ့အကြောင်းအရာဆိုလဲကျွန်တော်အစာမကြေတဲ့အကြောင်းအောင်ကျွန်တော်ရေးတာပေါ့ကျွန်တော်ချစ်နေလဲချစ်တယ်ပေါ့တချို့ album တွေဆိုရင်တစ်ခွေလုံးကျွန်တော်အသေးကွဲနေတာတချို့ album တွေကြတော့လဲဟိုနည်းနည်းဟိုဟိုအလိုတစ်ဖက်သက်ချစ်နေတာလို့ပေါ့ဒါမျိုးလည်းပါတာပေါ့လေနော်အဲ့တော့ဟိုအများသောအားဖြင့်တော့ကျွန်တော်ခံစားချက်ပေါ်မှာမူတည်ပြီးတော့တချင်းရေးတာများပါတယ်အာဒီခွေမှာတော့ဘယ်လိုထွက်လာမလဲဆိုတာတော့စောင့်မျှော်နားဆင်ပေးပါလို့ပဲပြောပြရစေတကူတော့အခွေမထွက်ရှိရာကြာပြီဖြစ်တဲ့အတွက်စိတ်လှုပ်ရှားနေတဲ့အပြင်ဖန်တီးထားတဲ့ဒေသချင်းတွေကိုအခုခေတ်လူငယ်တွေအကြိုက်တွေးပါမလားဆိုပြီးစိုးရိမ်စိတ်တွေဖြစ်ပေါ်နေရလို့လဲဆိုင်းဆိုင်းခံလိုက်ကအခုလိုပြောပါတယ်အရန် excited ဖြစ်နေပါတယ်အထူးသဖြင့်ကျွန်တော်ကိုကျွန်တော်ပေါ့လေကျွန်တော်အခွင့်မထွက်တာတော်တော်ကြာပြီကျွန်တော်ပရိသတ်တွေကလည်းအရင်တော့နားထောင်ခဲ့တဲ့ပရိသတ်တွေကလည်းတော်တော်လေးကိုအသက်တွေကြီးနေကြပြီထင်တယ်အခုထပ်ပြီးတော့အသက်ဟိုပါပေါ့အသက်ထပ်ပြီးတော့ထွက်ပေါ်လာတဲ့လူငယ်တွေကရောကျွန်တော်ရဲ့ music တွေကိုဟိုကြိုက်အောင်ပါလားနားထောင်အောင်ပါလားဆိုတော့ကျွန်တော်မသိဘူးပြီးတော့ကျွန်တော်ရဲ့အခုဒီအသက်ထွက်လာမယ့်အခွေဟာအရင်လွန်ခဲ့တဲ့9နှစ်10နှစ်ကတချင်းတွေကိုရက်ချေအောင်နင်းနိုင်ပါလားဒါမှမဟုတ် music ပုံစံကျွန်တော်အခုလက်ရှိတက်ကြနေတဲ့ပုံစံကျွန်တော်လောက်တာဖြစ်တဲ့အတွက်ကျွန်တော်ပြိသက်တွေကကြိုက်ပါမလားဆိုတော့ကျွန်တော်မှလားပေါင်းများစွာနေပဲအခုဒီအခွေကိုပြအောင်လုပ်နေတာဆိုတော့တော်တော်စိတ်လှုပ်ရှားပြီးတော့ excited ဖြစ်နေပါတယ်ဆိုင်းဆိုင်းခံလိုက်ဟာလာမယ့် April လဆင်းရဲနေ့မှာကြာရောက်မဲ့သူ့ရဲ့မွေးနေ့မှာလည်း Birthday Show ပြုလုပ်သွားအောင်မှာဖြစ်ပြီး Birthday Show with Friends or Artists လို့အမည်ပေးထားကတငယ်ချင်းတေးသန့်ရှင်နေတဲ့အတူတိစုဖြိုပြနေမှုစီစဉ်နေရလို့သိရပါတယ်